ကွန်တူတိုင်းနိုင်မြန်မာစာပေလောကမှာတော့ဒီနာမည်ဟာတကက်ကိုယဉ်နီးပြီးသားဖြစ်မှာမှာကဲဒီနေ့မှာတော့လေဆရာကြီးရဲ့ဘွားဖြတ်တမ်းမှုနဲ့တူထားရခဲ့တဲ့တန်ဖိုးဖြတ်လို့မရတဲ့အမွေနည်းတည်အကြောင်းကိုကျွန်တော်တို့အတူတူကြည့်သွားကြရအောင်နူဒီယောက်မှာဘာသာစကားတစ်ခုပေါ်မှာထားတဲ့အမတန်ပြင်းပြတဲ့စိတ်ဆန္ဒကလေမျိုးဆက်တစ်ဆက်လုံးကိုဘလို့တောင်ပုံဖော်ပြောင်းလဲပြနိုင်မလဲစဉ်းစားကြရပါနော်အဲ့ဒီမိခွန်းရဲ့အဖြေကိုလေဆရာကြီးဦးသိန်းနိုင်ရဲ့ဘဝဇာတ်ကြောင်းထဲမှာပဲအဖြေရှာကြည့်လို့ရပါတယ်ပထမဆုံးအနေနဲ့ကတော့ဂုံထူးဆောင်ဆရာတူဆိုတဲ့ခေါင်းစဉ်လေးပါပဲဟုတ်ပြီဘာကြောင့်များဆရာကြီးဦးသိန်းနိုင်ကိုမြန်မာစာပေလောကရဲ့ဂုံထူးဆောင်ပုဂ္ဂိုလ်အဖြစ်အားလုံးကတညီတညွတ်တီးသတ်မှတ်ကြတာလေဆိုတာကိုအရင်ဆုံးကြည့်လိုက်ကြရအောင်ဦးသိန်းနိုင်ဒီနာမည်ကိုကြားလိုက်တာနဲ့မြန်မာစာပေသမိုင်းမှာစူးစိုက်မှုစစ်တပ်ခွန်အားပေးမှုအဲ့ဒီစကားလုံးတွေနဲ့ခွဲခြားလို့မရအောင်ပါပဲသူကလေစာသင်ခိုင်းတဲ့ကဆရာကရောက်ဆိုတာထက်အများကြီးပိုခဲ့ပါတယ်သူတပည့်တွေလောက်ဖော်ကွိုင်းဖတ်တွေထက်တကယ့်ကိုအားကိုရတဲ့ညင်ကျေးမှုအမှန်တိုင်ကြီးစီဟူလို့ပါပဲကဲဒီလိုထူးချွန်တဲ့ပုံကိုတယောက်ဖြစ်မလာခင်သူ့ကိုပုံဖော်ပေးခဲ့တဲ့အခြေခံအုတ်မြစ်တီကဘာဒီလဲဆရာကြီးရဲ့ငယ်ဘွားနဲ့ပညာရေးခရီးကိုအတူတူပြန်ပြောလေ့ရှိကြအောင်ဆရာကြီးကို20ရာစုအစောပိုင်းမှာမွေးဖွားခဲ့တာပါငယ်ငယ်လေးကတည်းကကိုပုံပြင်တွေကိုတိတ်ကိုချစ်မြတ်နိုးခဲ့တဲ့ကလေးတယောက်ပေါ့တက္ကသိုလ်ရောက်တော့လေသူ့ရဲ့ဝါဒနာအတိုင်းပဲမြန်မာစာပေကိုအဓိကထားလေ့လာခဲ့တယ်ပြီးတော့ဘွဲရတာနဲ့တပြိုင်နက်အင်မတန်စိတ်အားထက်သန်တဲ့ပညာပေးသူတယောက်အဖြစ်နဲ့သူ့ရဲ့ဘဝခရီးကိုချက်ချင်းပဲစတင်ခဲ့တာပါဒါပေမဲ့တကယ်စိတ်ဝင်စားဖို့ကောင်းတဲ့အချက်ကဘာလဲဆိုတော့လေသူ့အတွက်ပညာရေးဆိုတာစောင့်ထဲကစာတွေကိုကြက်မှတ်တာတတ်မဟုတ်ခဲ့ပါဘူးအဲ့ဒီထပ်ပို့ပြီးတော့ဘာသာစကားတစ်ခုရဲ့အသေးအလုံးသူ့ရဲ့အသက်ဝိညာဉ်အထီကိုနားလည်အောင်ကြိုးစားခဲ့တာပါအဲ့ဒီအတွေ့ခေါ်ကပဲနောက်ပိုင်းမှာသူ့ရဲ့နာမည်ကြီးတဲ့တင်ကြားရေးတသနာအတွက်အခိုင်အမာဆုံးအုံမြင့်ထည့်လာခဲ့တာပေါ့ဟုတ်ပြီအခုဆရာကြီးရဲ့ဘဝမှာအရေးအကြီးဆုံးအခန်းကဏ္ဍကိုရောက်လာပါပြီအဲ့ဒါကတော့စာပေနယ်ပယ်ကိုသူဘယ်လိုအကျိုးပြုခဲ့တယ်လဲဆိုတာပါပဲကြည့်လိုက်ကြရအောင်သူ့ရဲ့အကြီးကဆောင်ရွက်ချက်တွေကတော့တကယ်ကိုမနှဲလာပါဘူးဥပမာနားလည်ရခတ်တယ်ဆိုတဲ့မြန်မာတတာနဲ့စကားပြေးတွေကိုလူတိုင်းနားလည်လွယ်အောင်ဖြစ်ထန်းစာအုပ်တွေဖြစ်ရေးသားခဲ့တယ်ပြီးတော့ရှေ့ကဗျာတွေရောခေတ်ပေါ်ကဗျာတွေပေါ်မှာပါဝေဖန်တုံးသက်ချက်တွေအများကြီးရေးသားထုတ်ဝေခဲ့တယ်ဒါတင်ပဲလားဆိုတော့မဟုတ်သေးဘူးစာပေအမွေအနှစ်တွေမပြောက်ပြတ်အောင်ထိန်းသိမ်းဖို့ဥဆောင်ခဲ့တယ်လို့မျိုးဆက်သစ်စာရေးဆရာတွေပညာရှင်တွေအများကြီးကိုလည်းလက်တွဲခေါ်ယူခဲ့ပါတယ်ဆိုတော့ဆရာကြီးရဲ့တင်ကြားရေးတသနာကပါလေသူ့ရဲ့အထူးယုံကြည်ချက်ကတော့အယမ်းရှင်းပါတယ်စာပေဆိုတာကတဲ့ယဉ်ကျေးမှုတစ်ခုရဲ့အတိတ်ပစ္စုပန်နဲ့အနာဂတ်ကိုချိတ်ဆက်ပေးထားတဲ့အသက်ဝင်ကြီးတဲ့တရားကြီးတစ်စင်းပဲတဲ့ဆရာလေးရဲ့တင်ကြားမှုကဘလက်တီနဲ့ဆိုင်တယ်လဲဆိုတာကိုသူ့တပည့်ဟောင်းတယောက်ရဲ့စကားတစ်ခုကတက်ကြည့်ပြနေပါတယ်သူကဘယ်လိုပြောခဲ့လဲဆိုတော့ဆရာကကျွန်တော်တို့ကိုဘာသာစကားတစ်ခုတည်းကိုသင်ပေးခဲ့တာမဟုတ်ဘူးအဲ့ဒီဘာသာစကားကနေတစ်ဆင့်ကိုယ့်ရဲ့ကဘာကြီးကိုဘယ်လိုပြန်ကြည့်ရမလဲဆိုတာကိုပါသင်ပေးခဲ့တာတဲ့တကယ်ကိုအသက်ပြီးရှိပြီးလေးစားစရာကောင်းတဲ့ကွန်ပျူတာစကားပါပဲနော်ကဲအခုဆိုရင်ဆရာကြီးဦးသိန်းနိုင်ရဲ့ဘဝခရီးပြီးဆုံးသွားပြီမယ်သူထားခဲ့တဲ့အမွေအနှစ်တွေကတော့အခုထိရှိနေတော့ပါပဲအဲ့ဒီတော့နောက်ဆုံးအခန်းအနေနဲ့သူထားရခဲ့တဲ့အမွေအနှစ်တွေသူ့ရဲ့တည်ရန်ခိုင်မဲတဲ့အကျိုးသက်ရောက်မှုတွေအကြောင်းကိုဆက်ပြီးကြည့်လိုက်ကြရအောင်90ဒီကနန်ဘာကိုဆိုလိုလာလဲတိလားဒါကတော့လေဆရာကြီးကမြန်မာစာပေလောကအတက်ကိုပဲသူ့ရဲ့ဘဝတစ်ခုလုံးကိုဆယ်စုနှစ်9ခုထပ်မံပေးဆက်မြုပ်နိုင်ကျော်လေးဆိုလေတက်တည်ပါပဲဒါကြောင့်ဆရာကြီးရဲ့တကယ့်အမွေအနှစ်ဆိုတာစာအုပ်တွေထဲမှာလည်းရှိနေရမဟုတ်ပါဘူးအဓိကကတော့သူ့ကြောင့်ကိုယ့်ရဲ့ဘာသာစကားကိုပိုပြီးချစ်မြတ်နိုးတက်လာအောင်စိတ်သက်ခွန်အားရခဲ့ကြတဲ့လူပေါင်းမယွမတွက်နိုင်အောင်ရဲ့နှလုံးသားတွေထဲမှာပါရှိနေရပါပြောရရင်သူ့ရဲ့ဩဇာလွှမ်းမိုးမှုဟာစာပေပညာရဲ့တစ်ခုတည်းကိုတော့ကျော်လွန်သားတယ်လို့ဆိုနိုင်ပါတယ်အဲ့ဒီတော့နောက်ဆုံးအနေနဲ့စဉ်းစားစရာလေးတစ်ခုထားခဲ့ကြပါမယ်ကျွန်တော်တို့ရဲ့ယဉ်ကျေးမှုတွေကိုကဒီလိုပဲတိတ်တဆိတ်နောက်ကနေထိမ့်သိမ်းဆောက်ရှောက်ပေးနေတဲ့သူတွေဘယ်သူတွေရှုနေနိုင်မလဲပြီးတော့သူတို့ထားခဲ့တဲ့အမွေအနှစ်တွေကိုရောကျွန်တော်တို့ဘယ်လိုနည်းနဲ့ကွန်ပျူတာမလဲဆိုတာပါပဲ